ဝါကောင်လာပြစ်မေတ္တာခါတော်နေနေကင်းသောဘာသာနေထိမှဖြစ်ဒီဝါကောင်လာပြစ်မေတ္တာခါတော်နေကင်းသောဘာသာနေထိမှဖြစ်ပေါ်လာတဲ့အကြောင်းရင်းတွေကိုကြည့်မယ်ဆိုရင်လေစိတ်ဝင်စားစရာအလွန်ကောင်းပါတယ်ဘာသာဝင်တိုင်းလေစိတ်ဝင်စားတတ်ပါတယ် ဘာနိုင်ကောင်းဆောင်နေရတော့အထူးပြောစရာမလိုပဲနဲ့ပို့ပြီးတော့စိတ်ဝင်စားတတ်ပါတယ်။ဒါကြောင့်နိုင်ငံတော်ဘာသာနေဘောဂလုံးကြီးမေတ္တာခါတော်နေကဘာသုံးပြကတိနေပြောတော့26ရဲ့နေပို့အဲ့ဒီနေမှာဘုရားဘာသာဝန်တိုင်းအတွက်ဂိုလ်ယူစရာကောင်းသောနေသူနေမြတစ်နေ့ဖြစ် ကြည့်ရှိနေတာဟာမင်္ဂလာပေါင်းနဲ့ပြည့်စုံတဲ့အတွဲကြောင့်အလုံးမြန်မာနိုင်ငံသူနိုင်ငံသားဘဝသူဘဝသားအလုံးမင်္ဂလာပေါင်းနဲ့ပြည့်စုံပါစေကြောင်းမေတ္တာရေလောင်းသေးနေရဖြင့်မေတ္တာအခါတော်ဤမှာနှုတ်ကွန်းဆက်သပါရစေအလုံးမဲ့နိုင်ငံသောဘာသာဤနဲ့ပတ်သက်ပြီးတော့ဘာသာဝင်တိုင်းအတွက်သိစေချင်တာက ဒီနိုင်ငံတော်ဘာသာနေဖြစ်ပေါ်လာတာဒီအကြောင်းမေမဟုတ်ဖဲ ਨੇ လွယ်လွယ်ကူကူရရှိခဲ့တာလည်းမဟုတ်ဖဲ ਨੇ ကျိုးစားပန်းစားနဲ့ခေဆက်ဆက်ဆယ်စုနှစ်ကျော်ကျိုးစားပြီးမှရရှိလာပြီးတော့သမတ ాయి ကိုတိုင်းနိုင်ငံတော်ဘာသာနေအထိမ့်မှဖြစ်အရိခေကသရင်းစားတွေ ਨੇ သီလဆောက်တည်ပြီး ကို유ဆာခံယူခဲ့ကြတာဖြစ်ပါတယ်အဲ့ဒီအကြောင်းတွေကိုလည်းဘာသာဝန်နိုင်တိထားတဲ့မှာလေနိုင်ငံတော်ဘာသာနေ့အဖြစ်ကျင်းပခဲ့တယ်ဆိုတာဘုန်းတော်ဘာသာတွေအမှုမှမှတ်မှတ်နေခဲ့ကြတဲ့အတွက်ကြောင့်မေ့ပြောက်ပြီးတော့မတိကြတော့ဘုန်းတော်ကိုယ်တိုင်လည်းမတိခဲ့ဘူး သိလာတာဗာကြောင့်လဲဆိုတော့သိလာချင်းအကြောင်းရင်းကတော့သာသနာရေးစေဝင်းစားတဲ့လူပုဂ္ဂိုလ်များလို့ဆိုရတဲ့နဗိဇင်တို့ကြိုးစားအထုတ်ပြီးတော့ပေါ်ထွက်နိုင်ခဲ့တဲ့အတွက်ကြောင့်ဩဒါတွေတို့မသိကြရဘူးပဲဆိုပြီးတော့ဒါတွေရတကယ်အထောက်အထားလဲခိုင်းလုံတာပဲအင်မတန်မှလဲပြည့်စုံတာပဲအင်မတန်ကောင်းမြတ်တာပဲအဲဒါကြောင့်ဒီ နေနေဘာသာနေပေါက်လာအောင်ဆယ်စုနှစ်ကြာကြာဆုတေငွင်းလုပ်ခဲ့တဲ့အမတ်ဒေါကင်လအရိခေကတတော်လေးစားစရာကောင်းတဲ့အမျိုးသမီးပဲဘုဒ္ဓဘာသာဝင်တွေအတွက်စံပြထိုက်တဲ့အမျိုးသမီးပဲ။ဒါကြောင့်သူနဲ့ပတ်သက်တဲ့အဆက်လက်တွေမပြတ်ပြတ်သိမှုဆိုပြီးတော့နပိစင်တို့ဦးဆောင်ပြီးတော့ဒေါကင်လရဲ့အိမ်မှာပြကန်းတစ်ခု လုပ်ဖြစ်ပါတယ်အဲ့ဒီမှာလည်းပဲနိုင်နေအာလူတဲ့အကူကြီးအပြစ်ကြိုးစားပန်းစားမေးနိုင်ခဲ့ပါတယ်ဒါလုပ်ဖို့ရတဲ့သူတို့သူတွေလည်းကျေးဇူးတင်ရအောင်ဖြစ်သလိုဘုရားဘာသာဝန်နိုင်အနေနဲ့လည်းသိရမှာနိုင်ငံတော်ဘာသာနေ့သည်လူလူ గు గు နဲ့ဖြစ်ပေါ်လာခဲ့တာမျိုးမှဟုတ်ဘူးတဖက်ကလည်းတခြားအထူးပေါက်လာတာက ဒီနိုင်ငံတော်ဘာသာနေ့တတ်မှတ်လက်နှငိုင်တောခူကြရဲဆိုတဲ့အချက်အလဲအများပြောလာတဲ့အခါသမိုင်းဟိုပြန်လေ့လာတော့ဘာမှမဆိုင်ဘူးခုနှစ်ခြင်းကလဲကြွားချနေတာဖြစ်တယ်တောခူတဲ့ခုနှစ်နည်းခုနှစ်လတွေနည်းနိုင်ငံတော်ဘာသာနေ့ပြဋ္ဌာန်းတာတွေနည်းဟာတချမ်းစီဖြစ်တယ်အဲဒါကြောင့်ဓာရီဦးလေးဝဲသမိုင်းုံဒေချာသိအောင်လေ့လာပြီးတော့အာလေ့လာကြဖို့တိုက်တွန်းကြပါလေ နိုင်ငံတော်ဘာသာနေဟာမေတ္တာအခါတော်နေလေဖြစ်တဲ့အတွဲကြောင့်ဗုဒ္ဓသာသနာဗုဒ္ဓဘာသာနဲ့မေတ္တာတရားသစ္စာနဲ့မေတ္တာအရှိဟုန်ကြောင့်ကြံ့ရောက်နေတဲ့ကဗတ်ကယောဂပေးတွေလေကြီးဝဲကြပါစေမေတ္တာစိတ်တွေနဲ့အိနှိုင်းမှလည်းပဲနိုင်ငံတော်ဘာသာနေကို ကုန်ပြူဂျူဇိုတော်အပြင်ဘောသာဘာသာဝန်နိုင်ကနိုင်ငံတော်အလံကိုလည်းမိမိတို့ရဲ့အိမ်မှာအလေးဂရုပြုပြီးတော့ဆောင်ရွက်ပြီးတော့ထောင်းလွင့်ထူစေခြင်းပါတယ်။ဂုဏ်ယူစွာနဲ့ပေါ့။ဘာသာဝန်နိုင်မှာတာဝန်ရှိပါတယ်။တကြုပ်ကိစ္စတွေကြတော့နိုင်ငံရဲ့အရေးတဲ့မှာလေ ပါသာရေးဆိုတာပါပါလေပါသာမဲမဟုတ်တူတိုင်းအတွက်ပါသာရေးဟာပါပါလေအဲ့ဒီပါသာရေးတဲ့မှာဘုန်းတော်ပါသာရေးအရေးကိစ္စမှာဘုံဘုံတော့ပါသာရေးကောင်းဆောင်ဖြစ်တဲ့အတွက်ကြောင့်ပါသာမဲမဟုတ်ယင်ကို့ပါသာကိုအလေးထားရပါမယ်ကို့ပါသာရေးကိုမြုံတွေးရပါမယ်မြုံတွေးပြီးတော့ အတိညာနဲ့ဆင်ကျင်ပြီးတော့ကာကွယ်ရမယ်စောင့်ချောက်ရမယ်ဒါဘာသာဝင်တိုင်းရဲ့တာဝန်ဖြစ်ပါတယ်တို့ဘာသာရေးတို့မြုံတွေးလို့တို့အလေးပေးသည်မီဒီချိန်ကမှပို့ပြီးတော့အလေးနဲ့ထားပြီးတော့စဉ်းစားအလေးထားပြီးတော့အာပြေးရမယ်အချိန်ကာဖြစ်ပါတယ်ဒါကြောင့်ဒီနေ့ကြံ့ရောက်တဲ့ကမ္ဘာသုံးပြကြရေး26ရက်နေ့ဘဝကောင်လားပြစ်မေတ္တာအခါတော်နေ့မှကြံ့ရောက်တဲ့နိုင်ငံတော်ဘာသာနေ့မှ တေးမှာပြေအိန်းတိုင်းမှာနိုင်ငံတော်ဘာသာအလံလေးတွေသာသနာအောင်လံလေးတွေလွှင့်ထူပြီတော့ဂုဏ်ယူကြဖို့ဒါသည်တစ်ဖက်ကိုငိမ့်ညမ်းစေဖို့ရည်ရွယ်တာဖြစ်ပါလေမေတ္တာအခါတော်နေ့ဖြစ်ပေါ်လာပုံအကြောင်းရင်းလေလေးလောင်ကြည်ကြပါလူနဲ့နဲ့နဲ့ရန်သူနဲ့မိတ်ဆွေကိုယ်ကရန်ပြုတ်နေတဲ့တူတော်မိတ်ဆွေဖြစ်စေတာမေတ္တာပါဒါကြောင့်မေတ္တာတရားကို လည်း ན་ ထားပြီတော့နိုင်ငံတော်ဘာသာနေဒိဗမှတ်ကိုဘာသာဝန်နိုင်ကျူဇူကြပါလို့တိုက်တွန်းညံပါတယ်တပတ်ကလဲအာနိုင်ငံအရေးကိစ္စတွေမှာဘာသာရွေးပါတယ်လို့လဲအာလုံးသိစေကြပါတယ်ဘာကြောင့်လဲဆိုတော့တချို့ကတချို့ယားတွေပြောရင်နိုင်ငံရွေးလှုပ်ရင်လူထွက်ပါလာလို့နိုင်ငံရွေးပြောရင်လူထွက်ပါလာလို့ပြောတဲ့သူတွေဟာ နိုင်ငံ့အရေးထဲမှာဘာသာရေးပါနေတယ်ဆိုတာတို့မသိလို့ပါပြန်ပြောတတ်ပါလေဒါဆိုရင်တို့လည်းဘာသာရေးလှုပ်ရင်နင်တို့လည်းဘာသာရေးလှုပ်ရင်ဒီလားချင်ဝတ်ပါလားလို့ပြန်ပြောလို့ရပါတယ်ဒါဒါပေမဲ့နိုင်ငံ့အရေးထဲမှာဘာသာရေးဟာပါနေတယ်လို့ဒါကိုအလုံးသဘောပေါက်စေချင်ပါတယ်ဒါကြောင့်နိုင်ငံတော်ဘာသာနေအထိမ့်မှတ်မှာဘုရားဘာသာဝင်တိုင်းအခက်အကျက်ကြိုးစားကြရတယ် ကျေစက်စက်ကြိုးစားခဲ့ရတာ59နှစ်မြောက်ဖြစ်ပါတယ်။ဒါကြောင့်59နှစ်မြောက်နိုင်ငံတော်ဘာသာနေ့အထိမ့်မှာဘုရားဘာသာဝင်တိုင်းအိမ်တိုင်းမှာသာသနာအွန်လန်းလွင့်ထူပြီးတော့ဂုံယူကြပါလို့ပြောရင်းနဲ့ပဲမေတ္တာသစ္စာဆိုပြီးတော့အเจ้าတိုင်းမှာလည်းပဲအခုလို့ကိုဗစ်19ကိပါကာယောဂေးကြားရောက်နေတဲ့အချိန်၅ဤမှာမြန်မာနိုင်ငံကြီးအเจ้าတိုင်းအเจ้าတိုင်းဤပါဆရာတော်သံဃာတော်တွေအား မေတ္တာသစ္စာအာဟုပြုပြီးတော့စူးစမ်းအထုပ်နေကြပါတယ်။เจ้าတိုင်းတွင်မြန်မ်းတိုင်းเจ้าတိုင်းတွင်ကတန်ガတွေကိုလည်းပဲမေတ္တာသစ္စာအာဘယ်ဒုတတ်နိုင်တယ်။ဒါကြောင့်ဒုတတ်နိုင်တဲ့မေတ္တာသစ္စာအာကိုစွဘုံးပြုတော့မနေ့တစ်ချိန်ညတစ်ချိန်စူးစမ်းအထုပ်ပြုပြီးတော့အာရွတ်ဖတ်ကြပါ။သစ္စာဆိုကြပါ။မေတ္တာပို့ကြပါ။ကို့အဆောင်လိုက်အဆောင်လိုက်တူဦးချင်းတူဦးချင်းလည်းပဲ။သစ္စာနဲ့မေတ္တာကိုဖိလှုပ်ကြပါလို့ တိုင်တွန်ထားသလိုဆောင်ရွက်နေသလိုတနိုင်ငံလုံးရှိတဲ့တန်ဃာတွေအားလည်းပဲမေတ္တာသစ္စာကိုဆောင်ရွက်နေကြပါတယ်။ဒါကြောင့်မေတ္တာသစ္စာရဲ့တကូចိန်သောအ ాను ပိုကြောင့်ကမ္ဘာကရောဂါ COVID-19 ကမ္ဘာကရောဂါဗီဇီလေအမြန်ဆုံးကင်းဝေးကြပါစေကြောင်းမေတ္တာရေလောင်းပြီးတော့ကာထာတပုတ်နဲ့ဆုံးသက်ပါမယ်။ဒုက္ခပဒ covid-19 ကဘာကရောဂါဘေးဆိုးကြီးကြောင့်ကိုယ်ဤစင်းရဲခြင်းစိတ်ဆင်းရဲခြင်းတို့ကြာရောက်နေကြကုန်သောတံပေမိမာနိတော်မြန်မာနိုင်ငံသူနိုင်ငံသောအစအထား၍ကမ္ဘာသူကမ္ဘာသားဝိနေယသတ္တဝါများတို့သည်နေတို့ခံစားကိုယ်ဤစင်းရဲခြင်းစိတ်ဆင်းရဲခြင်းမှကင်းဝေးကြကုန်သည်ဟွန်သူဖြစ်ကြပါစေကုန်တည်းဘယံပဒါ ကိုဗစ် -19 ကဘာกายောဂါဘေဒနံယံသွဲသွဲတို့သို့ကြာရောက်နေကြကုန်သောတံပေမိမန္နိနမြန်မာနိုင်ငံသားအစားထား၍ကဘာသူကဘာသောဝိနေယတတ္တဝါများတို့သည်နေဘယာစကိုဗစ် -19 ကဘာกายောဂါဘေဒနံယံသွဲသွဲတို့မှကင်းဝေးကြကုန်သည်ဟွန်သူဖြစ်ကြပါစေကုန်တည်း။သောကံပတ္တမိမိသူရပါးနှုတ်သားတို့တွင် ဩဃံပဒာကိုဗစ် -19 ဒီက봐ကယောဂဘေးဆိုးကြီးကြောင့်မိမိတို့ပြဘာနှဦးသားတို့အတွက်ဆိုးရိမ်မှုဆွေးငိုကြွေးခြင်းတို့ကြားရောက်နေကြကုန်သောသံမီမိပါဏီသောမြန်မာနိုင်ငံသူနိုင်ငံသားအစားဓာ့၍ကမ္ဘာသူကမ္ဘာသားဝိနေယတတ္တဝါများတို့သည်နေသောက္ကသာကိုယ်စီဆင်းရဲခြင်းဆိတ်ဆင်းရဲခြင်းမှကင်းဝေးကြကုန်သည်ဟွန်တူဖြစ်ကြပါစေကုန်တည်း ဝန်တူဝါကောင်လားပြေမေတ္တာခါရောနေနိုင်ငံတော်ဗာသာနေအတိတ်မှဖြစ်ဖြစ်ဆရာတော်တန်ခါတော်အရှင်မြတ်တို့ရွတ်ဆိုအောင်တော်သစ္စာစကားနေပို့လို့အပ်တဲ့မေတ္တာဒအ seign ဟွာကြောင့်ကိုဗစ်19ကပတ်ကာယောကဘေးဆိုးကြီးမှခင်းဝေးကြတဲ့ဖြစ်အ seign မကြာကိုစည်းကိုင့ကျမ်းမာကျန်းသာ วันทารมุนัยญาบาเซกุนตะดีทันทัดอะ